ကိုရီးယားနိုင်ငံမှာယောဂပြန့်ပွားမှုဟာနိုင်ငံအလယ်ပိုင်းဒေဂူးဆိုတဲ့မျိုးကစတင်ခဲ့တာပါလိလာတွေ့ရှိချက်တွေအရဘာသာရေးခိုင်းတစ်ခုရဲ့တရားဟောဆရာတွေကတဆင့်ကူးခဲ့တာလို့ဆိုပါတယ်ဥွန်ချွန်းမြို့မှာနေထိုင်သူကိုညာနိုင်ထွန်းစီပြောပြတာကတရားဟောဆရာတွေကကိုဆက်လာနေတဲ့အဲယောဂပွားဒီလိုလာစတင်ပြီးတော့တရားပွဲကိုလာပြီးရင်းစတင်ကြတယ်ဒီဖက်လာမျိုးပြပါတယ်ယောဂကြီးလည်းကူးခက်ခါကြနေရတဲ့ဒီကအခြားခြားတဲ့ကိုယ်တွေလည်းကျုပ်ကြောင့်ဒီလိုရှိလာကြတယ်အလုပ်ပတ်သွားကြတယ်အဲ့ချိန်ကတင်းရောရောက်ပြီးလာကျုပ်ရဲ့ပြန်ရလဲကိုအရှင်ပြေးရလဲကိုဆက်ပြန်လာကြည့်ပါလေဒေဂူးမြို့ဟာဆက်ယုံတွေအများအပြားရှိတဲ့မြို့ဖြစ်ပြီးမြန်မာနိုင်ငံသားတွေလည်းတောင်းနဲ့ချီပြီးနေပါတယ်ဒေဂူးမှာအလုပ်လုပ်နေတဲ့ကိုကျော်ကျော်ဝင်းပြောပြတာကတော့ဒေဂူးကတော့ဒီတောင်ကိုရီးယားနိုင်ငံရဲ့အလယ်ပိုင်းတတိယမြို့တော့ပါခင်ဗျာကျွန်တော်တို့မြန်မာပြည်လို့ဆိုရင်မန္တလေးလိုမြို့တော့ဒေဂူးမှာတော့သူကဆက်ယုံလုပ်ယုံတွေပေါ်ပါတယ်သူကချီဆက်ယုံတွေနဲ့အဲ့ဒီ CPC ဆက်ယုံနေရယ်ကွန်ပျူတာအစိတ်ပိုင်းတွေထုတ်တဲ့ဆက်ယုံနေများပါတယ်အခုချိန်ထိကတော့ကျွန်တော်တို့မြန်မာတွေတည်းကယောဂကုဆက်တဲ့သူတွေမရှိသေးပါဘူးခင်ဗျတတိယတွေကိုလည်းအပြစ်ထွက်ခွင့်တွေတင်းတင်းကြပ်ကြပ်တားမထားပါဘူးခင်ဗျမြန်မာနိုင်ငံသားတွေတည်းကယောဂဖြစ်ပွားသူမကြားသိရသေးဘူးလို့ဆိုပါတယ်ကိုရီးယားမှာအလုပ်လုပ်နေသူမြန်မာနိုင်ငံသား 3,000 ကျော်ရှိပြီးအခုလိုယောဂပြန့်ပွားလာတာကြောင့်မြန်မာနိုင်ငံကိုပြန်ကျင်တဲ့သူတွေရှိပြီးတော့စိုးမြုပ်မြန်မာတန်ရုံးကိုဆက်သွယ်လာသူတွေရှိတယ်လို့သိရပါတယ်အလုတမတန်အရာရှိဥစေယတင်ဝင်းတင်ပြောပြတာကတချို့အပီးပြန်ကြတဲ့လူတွေရှိတယ်အစာရုပ်တတံပြေလို့ပေါ့နော်နောက်တချို့ကတော့နောက်ခံမိသားစုတွေသူတို့ရဲ့စွေးလွန်ကဲမှုအကြောင်းမို့လို့ဒီနည်းနည်းပြန်ပြင်လို့မလို့လှမ်းပြီးတော့အကြံဉာဏ်တောင်းတာဘလို့လုပ်တင်လဲဆိုတာအဲ့ဒါလှမ်းတောင်းတာမျိုးတွေပါရှိပါတယ်ဒီလက်ရှိမှာလည်းလုပ်ငန်းတွေရပ်ဆိုင်ပြီးတော့နေရပြန်လို့တဲ့အနေအထားမျိုးတွေမရှိပါဘူးသူတို့ကဒီစွေးလွန်ကဲပြီးတော့တချို့ကလည်းပြန်ပြင်ကြတော့ကျတော့ကျွန်တော်အနေနဲ့အကြံဉာဏ်ပေးနိုင်တာကတော့ဒီသူတို့ကိုလှုပ်ရှင်တဲ့တရားညှိနှိုင်းပြီးတော့မှဒလတန်ပြီးမလတန်ပြီးခွင့်ကိစ္စညှိနှိုင်းပြီးတော့ဆိုလို့ရှိရင်တော့ပြန်လို့ရပါတယ်အလို့ရှင်ခွင့်ပြုလို့ရှိရင်ကိုရီးယားနိုင်ငံတွင်းမှာဆက်ယုံအလုပ်ယုံတွေလက်ပတ်နေစေဖြစ်ပြီးယောဂပြန်ပွားမှုမဖြစ်အောင်အလုပ်ရှင်တွေကအလုပ်သမားတွေရဲ့သွာလာမှုနဲ့ပတ်သက်ပြီးကန့်သတ်တာမျိုးတွေရှိနေပါတယ်အလားတူပဲကုဆက်ခံသူတွေထဲမှာစစ်တပ်တွင်းမှာကုဆက်ခံသူ20လောက်ရှိပြီးလူပေါင်း 9,500 ကျော်ကိုတိသန့်ခွဲပြီးထားရှိတာဖြစ်ပါတယ်မြန်မာနိုင်ငံသားအများပြားရှိတဲ့ဂျပန်နိုင်ငံဟာလည်းယောဂကုဆက်မှုများနေပါတယ်ဂျပန်နိုင်ငံမှာမြန်မာနိုင်ငံသားတွေတဲကယောဂဖြစ်ပွားတယ်ဆိုတာမကြားသိရသေးဘူးလို့ဆိုပါတယ်ဂျပန်နိုင်ငံမှာယောဂဖြစ်များတာကနိုင်ငံမြောက်ပိုင်းမှာဖြစ်တယ်လို့ဆိုပါတယ်တိုကျိုမြို့ကကိုကျော်ကျော်စိုးပြောပြတာကကွန်မြူနတီကိုလည်းဟိုအတိပိတာမိတ္တရခံတဲ့အချက်ကတော့တက်နိုင်တဲ့များအိမ်မှာနေပြီးတော့အလုပ်လုပ်အွန်လိုင်းနဲ့အလုပ်လုပ်ခွင့်ပြုဖို့နောက်ကျောင်းနေဆိုလို့ရှိရင်ဒီနေတဲ့နေရာပတ်ဝန်းကျင်မှာရှိပြီးတိကျတိပြီးဆိုတဲ့ကျောင်းတွေကိုအကြံပေးထားတာကပညာရေးကော်မတီနဲ့ကျောင်းကဆရာနဲ့ဆုံးဖြတ်ပြီးတော့ကျောင်းတွေချင်းချင်းပိတ်ဖို့အဓိကအများဆုံးဖြစ်တာကတော့အလုံးပြည့်တဲ့တိုင်းပဲ Diamond Princess System ပေါ်ပေါ်မှာအဲ့ရနေပြီးတော့ကူးဆက်ခံရတဲ့လူကအများဆုံးဖြစ်လာပြီဆိုတာဟာလက်ရှိမှာဂျပန်နိုင်ငံမှာအလုပ်လုပ်နေတဲ့မြန်မာနိုင်ငံသားတွေတဲကယောဂဖြစ်ပွားသူမကြားသိရသေးသလိုစိုးရင်ကြောင်းကြပြီးမြန်မာနိုင်ငံကိုပြန်သူဆိုတာလည်းမရှိဘူးလို့သိရပါတယ်ခင်ဗျာ